ကံအဲ့ဒီလျှက်စီးတွေပြန်ပြီးတော့မိတ်တုံမိတ်တုံလျှက်စီးလက်တာပြန်ပြောက်သွားပြီဆိုရင်အမောင်တိကြတယ်အဲ့ဒီခါကျပြန်ရက်သွားတယ်ဒုတိယအောက်စုကကျတော့ဘယ်လိုမနာဖစ်တယ်လဲဆိုလို့ရှိရင်သူတို့တွေရံဖန်ရံခါအစ္စလာမ်သာသနာဘက်ကိုအစ္စလာမ်သာသနာဘက်ကိုကူးပြောင်းဖို့အီမန်ကိုရယူဖို့ရံဖန်ရံခါစိတ်ထဲပေါ်လာတတ်တဲ့ကဲ့သို့ရံဖန်ရံခါလုံးဝကုဖရဘက်ကိုပြန်သွားတဲ့ပုံကိုယ်ကြီးအဲ့ဒီမှာမူနာဖစ်အုပ်စုနှစုအကြောင်းကိုပြောတယ်တဲ့အလာရှင်မတ်တခင်ကမိန့်ကြားတယ်အဲ့ဒီမူနာဖစ်ကရဲ့ဥပမာကိုဥပမာပေးတာကိုဥပမာပေးလိုက်တဲ့အခါကျတော့မူနာဖစ်ကရဘာပြောလဲဆိုလို့ရှိရင်အလာရှင်မတ်တခင်ကဒီလိုအင်တန်သေးတိမ်တဲ့ဥပမာတွေပေးရတယ်အလာရှင်မတ်တခင်ဒီလောက်ကြီးကျယ်တယ်ဆိုရင်သေးမွားတဲ့ဥပမာတွေဘာဖြစ်လို့ပေးတာနောဥဇုဘီလာအလ်အီယာဇုဘီလာသူတို့တွေစောတက်ကတက်ကြဒါကတော့ဟဇရတ်အဗ်ဒူလာဘင်အဘတ်رضی اللہ تعالیٰ عنہ نے حضرت عبداللہ بن مسعود رضی اللہ تعالیٰ عنہ کا دی آیت تو چاہ آیا رہے اچاؤں کو تین بیا شیم حضرت قطادہ رضی اللہ تعالیٰ عنہ کا باتیں بیا لے سو دی آیت تو چاہ رہا گا رہے ہو سورہ عنکبوت ما آیت تو دبائی سی رہے اری آیت یہ نوٹ رکھو گا سورہ ابراہیم ما سورہ حج ما آیت تو دبائی سی رہے အဲ့ဒီအာယတ်တော်ထဲမှာအင်တန်သေးမွားတဲ့ပိုးမွားလေးတွေကိုအခြေခံပြီးအဲ့ဒီပိုးမွားလေးတွေရဲ့ဥပမာပေးလို့သူတို့တွေကဒီမူနာဖစ်တွေကဒီကာဖီမိစ္ဆာကောင်တွေကအလာရှိမတ်တခင်ကိုစောတက်တဲ့အလာရှိမတ်တခင်ဒီလောက်ကြီးကျယ်တဲ့အရှင်ဆိုလို့ရှိရင်အလာရှိမတ်တခင်ကဒီမှာရှင်နဲ့ပတ်သက်ပြီးယင်ကောင်နဲ့ပတ်သက်ပြီးအလာရှိမတ်တခင်ကပယွက်စိတ်နဲ့ပတ်သက်ပြီးပင့်ကူနဲ့ပတ်သက်ပြီးအင်တန်သေးမွားတဲ့တတ္တဝါတွေကိုဘာဖြစ်လို့ဒီမှာဥပမာပေးရအလာရှင်မတ်တခင်ဒီလောက်ကြီးကျယ်တယ်ဆိုရင်ကြီးကျယ်တဲ့ဥပမာတွေပေးဖို့အင်တန်သေးမွားတဲ့သေးတိမ်တဲ့ဥပမာတွေဘာဖြစ်လို့ပေးရတာလဲဆိုတော့သူတို့အုံနောက်ထဲမှာစောရကတွေဝင်လာတယ်တဲ့အဲ့ဒီစောရကတွေကြောင့်ဒီအာယတ်တော်ကြာလာအာယတ်တော်ကအလာရှင်မတ်တခင်ဟာရှင်သို့မဟုတ်ရှင်တဲ့ပိုသေးတဲ့တတဝါကိုလည်းဥပမာပေးခြင်းနဲ့ပတ်သက်ပြီးအလာမရှက်ဘူးတဲ့အလာကတော့ဥပမာပေးမှာပဲအဲ့တော့ဒီအာယတ်တော်ဟာဘယ်အာယတ်တော်ပေါ်မှာအခြေခံပြီးကြလာဆိုအလာရှိမတ်တခင်ကတနည်းအားမှာဗာမိတ်ရဲ့ပင့်ကူအိမ်နဲ့ပတ်သက်ပြီးအမိတ်ရှိတာကစူရာ်အန်ကဘူတ်မှာအန်ကဘူတ်ဆိုတာကပင့်ကူလို့ခေါ်တယ်ကုရ်အန်ကျမ်းတော်များထဲမှာစူရာတ်ုနမ်ပယောစိတ်နဲ့ပတ်သက်တဲ့စူရာတပုတ်ရှိတယ်နောက်ပြီးတော့စူရာအန်ကဘူတ်ပင့်ကူနဲ့ပတ်သက်တဲ့စူရာတပုတ်ရှိတယ်သူနည်းလကောင်းမဲ့ဒီဇောဘာဘလို့ခေါ်တဲ့ရှင်ကောင်အဲယင်ကောင်ယင်ကောင်နဲ့ပတ်သက်ပြီးတော့လေအလာရှင်မတ်တခင်ကတနည်းအားမှာဗာမိတ်ရှိလားဆိုယာအယူဟန်နတ်ဆူရာဟဂျ်မှာဒီအာယတ်တော်ကိုအလာရှင်မတ်တခင်မိတ်လိုက်တော့ဒီမူနာဖစ်တွေကအခုနဆောရကတက်တော့အိုးလူသားတို့တဲ့ဒိုရီဘာမတ်ဆလွန်မင်းတို့နဲ့ပတ်သက်ပြီးတော့မင်းတို့ဥပမာတစ်ခုပြဖတ်တမီဦးလာမင်းတို့ကောင်းကောင်းနားဆိုင်ထောင်သာအဲ့ဒီဥပမာကိုနားဆိုင်ထောင်နဲ့ان الذين تدعون من دون الله لن يخلقوا ذبابا ولا وجتمعوا له မင်းတို့တွေတဲကတချို့ပုံကိုယ်တွေကငါ့ကိုလွတ်ပြီးမှငါအလာရှင်မတ်တခင်ဘက်ကိုမလှဲ့ဘဲနဲ့မင်းတို့ဒီပြင်ခုသားတွေဒီပြင်အရာဝတ္ထုတွေကိုမင်းတို့ကမင်းတို့ရဲ့လုပ်ငန်းဆောင်တွေမှာကူညီဆောင်မမှုရဖို့ဟာအဲ့လူတွေကိုမင်းတို့ခေါ်တယ်ဥပမာရုပ်ထုတွေတစ်ပင်တွေခြိုက်တန်တွေအဲ့ဒီဘက်အရာတွေကိုမင်းတို့ခေါ်တယ်တဲ့မင်းတို့မှတ်ထားကြတယ်မင်းတို့နားဆိုင်ထောင်ကြကြအဲ့ဒီရုပ်ထုတွေအဲ့ဒီမင်းတို့ကိုးကွယ်နေတဲ့မင်းတို့ဖျားတင်ထားတဲ့အရာတွေအားလုံးစုပေါင်းပြီးတော့လည်းပဲအကယ်၍တဲ့ချင်းရင်းတကောင်ကောင်ကရင်းဆိုတာကအညီတစ်ခုကိုချီသွားရင်အညီတစ်ခုကိုချီသွားရင်အဲ့ဒီရင်းကောင်ချီသွားတဲ့အရာကိုအဲ့ဒီမင်းတို့ဖျားတင်ထားတဲ့မင်းတို့ငါနဲ့ရှင်ပြီးကိုးကွယ်တဲ့အရာဝိထုတွေကယင်ကောင်ခြီသွားတဲ့အရာတော်မင်းတို့ပြန်မလုနိုင်အဲ့ဒီယင်ကောင်ကိုလည်းမင်းတို့တွေအားလုံးစုပေါင်းပြီးယင်ကောင်တကောင်ဖန်ဆင်းစားဆိုလေမင်းတို့ဖန်ဆင်းနိုင်မှာမဟုတ်ဘူးဘောဖတ်ပါလီဘဝလ်မတလူအဲ့တော့မင်းတို့တွေခေါ်တဲ့လူတွေကတတတဲ့လူတွေကတတခြင်းခံရတဲ့မင်းတို့ထင်းနေတဲ့ဖရားတွေကအဲ့ဓာရီအားလုံးဟာအင်တန်မှပဲအာအင်ချီးနေတဲ့အရာတွေပဲဒီအာရတ်တော်ကြားလိုက်တဲ့အခါကျတော့လူတွေကိုဘာနဲ့ပမာပေးလဲဆိုအလာရှင်မတ်တခင်ကယင်ကောင်နဲ့ပမာပေးတယ်ဒီလူတွေအားလုံးစုပေါင်းပြီးယင်ကောင်တကောင်တော့မဖန်ဆင်းနိုင်ဒီလူတွေအားလုံးဖန်ဆင်းပြီးတော့ဒီကောင်စုယုံပြီးတော့ယင်ကောင်ခြီသွားတဲ့အညီကိုတော့မှပြန်ပြီးတော့သူ့ရှိကယင်ကောင်စီကပြန်မလုနိုင်ဘူးဆိုရင်
မင်းတို့အဲ့ဒီလူတွေဘယ်လိုလုပ်ပြီးအားရှိမလဲအဲ့ဒီလူတွေကိုမင်းတို့ဘာဖြစ်လို့ဖျားတင်လာတာငါနဲ့ရှင်ပြီးဘာဖြစ်လို့ကိုးကြတာလဲလို့အလာရှင်မတ်တခင်ကအမိတ်ရှိတော့ဒီမိုနာဖစ်တွေကထားပြီးဘာပြောလဲဆိုလို့ရှိရင်ဟာအလာရှင်မတ်တခင်ကရင်ကောင်နဲ့ပတ်သက်ပြီးစကားပြောတယ်ဒီလောက်ကြီးကျယ်ပါတယ်ဆိုတော့အရှင်ဒီလောက်ကြီးကျယ်ပါတယ်ဆိုတော့ကုရ်အန်အဲ့ဒီထဲမှာရင်ကောင်သေးသေးလေးအကြောင်းပြောနေပါလားလို့ဒီပုံကိုယ်တွေကစောရကတက်တာနောက်ထပ်အာယတ်တို့တစ်ပိုက်မှာအလာရှင်မတ်တခင်ကအခုနရှိရစ်ကိစ္စကိုပဲအလာအင်တန်ယွန်ရှာမုံတီးတဲ့အခါကျဘာမိတ်ကြီးလဲဆိုမဆလုလ္လဒီနတ်ခဒူမင်ဒူနီလာဟီအောလီယာအကမဆလလ်အန်ကဘူတ်အစ်တခဒတ်ဘိုက်တာဝအင်နအောဟနလ်ဘူယူတလဘိုက်တူလ်အန်ကဘူတ်လောကာနူယဲလမူမင်းတို့တွေမင်းတို့ရဲ့ဖယားရယ်လို့မင်းတို့ရဲ့အရှင်တခင်ရယ်လို့မင်းတို့ရဲ့ကိုးကွယ်ရာရယ်လို့ငါအရှင်တခင်ကိုလွတ်ပြီးတခြားအရာတွေကိုမင်းတို့ရဲ့ကိုကြီးဆောင်မရာရယ်လို့မင်းတို့ကအဲ့ဒီအရာဝတ္ထုတွေကိုမင်းတို့ကရယူလိုက်ကြတယ်အစ်တခါသူအဲ့ဒီအရာတွေကိုမင်းတို့ကခေါ်လိုက်ကြတယ်အဲ့အရာတွေကိုမင်းတို့ကရယူလိုက်ကြတယ်ဖန်တီးလိုက်ကြတယ်ဆိုလို့ရှိရင်အဲ့ဒီမင်းတို့ရဲ့အဲ့ဒီအရှင်နေမင်းတို့ရဲ့ငါအရှင်ကလွဲပြီးတခြားမင်းတို့ကိုးကွယ်ရာတွေအဲ့အရာတွေကိုမင်းတို့ရဲ့ခေါ်ခြင်းဟာမင်းတို့ရဲ့တတခြင်းဟာဘာနဲ့အလားတလံတူလဲဆိုရင်တဲ့သင်္ကူအိမ်နဲ့အလားတလံအဲ့ဒီပင်ကူဟာအိမ်ဆောက်လိုက်တယ်အိမ်ဆောက်လိုက်တယ်ဆိုလို့ရှိရင်အစ်တခဒတ်ဘိုက်တာပင်ကူအိမ်ဆောက်လိုက်တယ်ကဘာမှာရှိတဲ့အိမ်တကအိမ်ထဲမှာတဲ့အလ္လာရှင်မတ်တခင်ကမိတ်နေအောဟနလ်ဘူယူတလဘိုက်တူလ်အန်ကဘူတ်အင်တအချိနဲ့ဆုံးနဲ့အားအနေဆုံးအိမ်ကိုပြပါဆိုရင်ဘယ်အိမ်လဲပင်ကူအိမ်ပဲတဲ့အင်တမအားနေတဲ့အိမ်လဘယ်လောက်ကာနူရအလမူအဲ့တော့မင်းတို့နဲ့မင်းတို့ကိုးပွေတဲ့ရုပ်ထုတွေမင်းတို့ကိုးကွယ်တဲ့အရာတွေအဲ့ဓာတွေနဲ့မင်းတို့ရဲ့နဲ့ဆက်သွယ်မှုဟာဘလို့အာအင်ချိနေတယ်ဆိုလို့ရှိရင်တဲ့ပင်ကူအိမ်ပမာပဲဆိုတော့ဒီမှာဟဇရတ်ကတာဒါရဒီအလ္လာဟူတာလနုကအမိတ်ရှိတာဒီအခုနောက်အာယတ်တော်နှစ်ပိုက်ကိုအလာရှင်မတ်တခင်ချပေးလိုက်တော့မူနာဖစ်တွေကရီဝါယတ်တစ်ခုမှာမူနာဖစ်တွေလို့လာတယ်နောက်ရီဝါယတ်တစ်ခုမှာအဟလုဒ်ဒလာလာလမ်းမလျှောက်တဲ့ပုံကိုယ်တွေလို့လာတယ်နောက်အာယတ်တော်တစ်ပိုက်မှာမုရှရစ်တွေလို့လာတယ်အဲ့ဒီပုံကိုယ်တွေကဘာပြောလဲဆိုရင်အလ္လာဟ်အရှင်မြတ်သခင်ဒီလောက်ကြီးကျယ်တယ်လို့လည်းပြောသေးတယ်ကုရ်အာန်ကဒီလောက်ကြီးကျယ်တယ်လည်းပြောသေးတယ်အင်တာမသေးသိမ့်နဲ့ဒီအရာဝတ္ထုလေးတွေနဲ့ပတ်သက်ပြီးတော့ဥပမာပေးနေပါလားဆိုပြီးတော့စောရကတက်ကြသတိရတယ်အဘူဒါဝုဒ်ကျမ်းထဲမှာဒီဟာဒီသ်ဆိုတာနေရာတကာမှာဒီအကျမ်းကြီး6ကျမ်းထဲမှာလည်းပါحضرت سلمان فارسی رضی اللہ تعالیٰ عنہ کا سمپیا کما نبی صلی اللہ علیہ وسلم نے پتہ بھی حضرت سلمان فارسی کو یہودی رے دی مشرک کیا لا بھی روما سورکہ تیتے مینو یہ نبی تمہن و میاں حضرت سلمان فارسی رضی اللہ تعالیٰ عنہ کا لے بادہ باؤنزوں کو امتہ ہنک کاغا لے لا بیما اسلام تعالیٰ نے ونلا رے صحابی تاوقہ جی اور حضرت سلمان فارسی کو لا بھی سورکہ تیتے مینو نبی تمہن و میاں جی နဗီတမန်တော်မြတ်ကြီးလည်းပြောသေးတယ်ဒီလောက်ကြီးကျယ်တဲ့ပုံကိုယ်လည်းပြောသေးတယ်ဒါပေမဲ့ပြတဲ့ဇကားတွေပြောပြတဲ့ဇကားတွေကြတော့အိမ်သာထဲမှာဘယ်လိုထိုင်ရမယ်ဆိုတာပြောအိမ်သာထဲထိုင်တဲ့ဇကားပြောတယ်ဟမ်အိမ်သာထဲမှာရောက်လို့ရှိရင်ကျင်ကြီးကျင်ငယ်စွန့်ပြီးဆိုဟာလာဘယ်ဘက်ကိုနည်းနည်းဘယ်ဘက်ကိုနည်းနည်းလေးအဲနည်းနည်းလေးစောင်းပြီးထိုင်ရမယ်အဲ့ဒီကနေပြီးတော့ဒီအစာအိမ်ဟာဘယ်ဘက်မှာရှိတယ်အဲ့ဒီကနေပြီးတော့မစင်စွန့်တဲ့အခါမှာလွယ်လင့်တကူမစင်နေဟာအောက်ကိုကြပါလွယ်လေးတကူထွက်သွားမယ်အဲကြောင့်တမန်တော်မြတ်ဆလ္လာဆရာဘယ်ဘက်ကိုစောင်းထိုင်ရမယ်လို့ဟတ်တလ်ခိရာခိရာဆိုတာထိုင်ပုံထိုင်နည်းစနစ်ကိုပါတမန်တော်မြတ်ဆလ္လာဆရာသင်ပေးခဲ့တာဟုတ်လားအဲ့ဒီဟိုဘယ်လိုတုတ်တင်မလဲဘယ်လိုဆေးကြောမလဲပထမဘာနဲ့တုတ်တင်မလဲပြီးတော့ဘာနဲ့ဆေးကြောမလဲဆိုတာခရီးစစ်တွင်းကြအသေးစိတ်တမန်တော်မြတ်ဆလ္လာဝါလေးဝဆရာသင်ပြခဲ့တော့ဟဇရတ်ဆလမန်ဖာရစီရဇီအလ္လာဟူတအလာကိုမုရှရစ်တွေကစောရကတည်းကမင်းတို့တပည့်တော်မတော်ကြီးကကြီးတယ်လဲပြောတယ်။အိုးအသေးစိတ်ကိစ္စလေးတွေတေးတေးမောမောလေးတွေပြောနေပါလား။ဟဇရတ်ဆလမန်ဖာရစီရဇီအလ္လာဟူတအလာကဒေါသထွက်ရမယ်ဆိုဟိုပုဂ္ဂိုလ်ကဒေါသထွက်အောင်လာပြောတာ။ဒေါသထွက်အောင်လာပြောတာဒါပေမဲ့ဒေါသထွက်ရမယ်အစားအလာဥစလူဘิลဟကီမ်ဟကီမ်ဆိုတာကအင်တမအလာအမျော်မြင်ကြီးတဲ့ပုဂ္ဂိုလ်ရဲ့အဖြေမျိုးကိုဖြေတယ်အဂျယ်အေးဟုတ်တယ်တဲ့ငါတို့တမန်တော်မြတ်ကြီးဟာဘလောက်ကြီးကျယ်တယ်လဲဆိုလို့ရှိရင်ကြီးကြီးမားမားကိစ္စတွေတင်မကသေးဘူးတေးသေးမောမောကိစ္စတွေပါတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်အသေးစိတ်တင်ပြခဲ့တာဟာ
ကမ္ဘာတော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကြီးကကြီးကျယ်အဲ့တော့လူဘယ်လောက်ကြီးလဲကြီးတဲ့လောက်အသေးစိတ်ပါလမ်းလျှောက်တာဘယ်လိုလျှောက်မလဲသွေးထွေးတာဘယ်လိုထွေးမလဲအစကမ္ဘာတော်မြတ်ဆလ္လာလာဟူဆလမ်ညာဘက်မထွေးရအောင်ဘယ်ဘက်ကိုပဲထွေးရမယ်ကေဗလာဘက်မထွေးရအောင်သွေးထွေးတာကအစညာရုပ်ဆွားအစုံကမ္ဘာတော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်တင်ကြားပို့ချခဲ့တယ်ဆိုတော့ကမ္ဘာတော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ပြည်ဝမှုတုံလုံးမှုပဲအဲ့တော့ဒီမှာလည်းပဲအလာရှိမတ်တခင်ကအခုနပင်းကူရဲ့ပမာပေးတာရဲ့ရင်ကောင်ရဲ့ပမာပေးတာရဲ့အခုချင်းကောင်ရဲ့ပမာပေးတာအဲ့ဒီချင်းကောင်နဲ့ကြီးတာကိုလည်းပမာပေးခြင်းပေးမယ်တဲ့ချင်းကောင်နဲ့သေးတာကိုလည်းပမာဖောက်တာရဲ့အဓိပ္ပာယ်ကိုမူဖာစီရိတ်ကနှမျိုးပြန်ချင်းကောင်နဲ့သေးတာကိုလည်းပို့ပြီးတော့ချင်းကောင်ကပို့သေးတဲ့အရာပို့ပြီးသေးတဲ့အရာနဲ့လည်းအလာရှိမတ်တခင်လူသားနားလဲအောင်ပမာပေးခြင်းပေးမှာပဲအဲ့တော့တေးတိန်တဲ့အရာဆိုတော့ဒီဟဒီသ်တော်မှာဒီနေရာမှာဒီရဲ့အောက်မှာဟဇရတ်အိုင်ရှာဆစ်ဒီကာရာဇီအလ္လာဟူတာလာနာရဲ့ရီဝါယတ်ကိုဆင့်ပြတယ်။ကမ္ဘာနဗီဆလ္လာလာဟူအလัยဟိဝဆလမ်ကအမိန့်ရှိတယ်လောအန်နဒ်ဒူနီယာတာဇီနူအင်ဒ ल्लाह ဂျနာဟူဘူဒတ်လမဆကာကာဖီရမင်ဟာရှရဘတ်မိုင်းအောက်ကမာကာဆလ္လာလာဟူအလัยဟိဝဆလမ်ကမ္ဘာနဗီဆလ္လာလာဟူဆလမ်ကဘာအမိန့်ရှိတယ်ဆိုရင်ကောင်နဲ့ချင်းကောင်နဲ့ပို့ပြီးသေးတဲ့အရာကိုပင်လေအလာရှိမတ်တခင်ပမာပေးခြင်းပေးမယ်ဆိုတဲ့အပေါ်မှာဟာဒီသ်တော်တစ်ပိုက်ကိုအလ္လာမအစ်ဘနီကသီရာမတ်တူလာလေးကယူလာတာဟာဒီသ်တော်မှာရှိတယ်တဲ့ကမ္ဘာတော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကမိန့်တော်မူတယ်ဘာမိန့်တယ်လဲဆိုဒီဒုနီယာလောကကြီးဟာတဲ့ဒီနေရောလောကကြီးဟာအလတ်ထံတော်ပါမှာရင်ကောင်တကောင်ရဲ့ချင်းကောင်တကောင်ရဲ့အတောင်ပါလောက်ကောင်တန်ဖိုးရှိရဲ့အလာရှိမတ်တခင်ကာဖီတယောက်ကိုရေတပေါက်တော်မတိုက်ဒီ दुनिया လောကရဲ့ပစ္စည်းဥစ္စာတွေလောကမှာရှိတဲ့ကြောက်တံပါရမီတွေဓနာချင်းငွေတွေအရာရာတည်တဲ့အလတ်ထံတော်ပါမှာရင်ကောင်တကောင်ရဲ့တောင်ပါလောက်တောင်တန်ဖိုးရှိအလာရှိမတ်တခင်ကာဖီတယောက်ကိုရေတပေါက်တော်မတိုက်ဒီနေ့ကာဖီတွေချမ်းသာနေတာဟုတ်လားချမ်းသာလန်ခရူစာစီးနေတာခင်ဗျာတွေ့လိမ့်ပေါ်လီဆက်တာဘတ်စကာတိုးနေတာခင်ဗျာတွေ့ပါပေါ်လီဆက်ကဘယ်ထဲတိုးနေလဲဆိုဘတ်စကာထဲမှာအုတ်တုတ်ပါကျွတ်တာလူတအားတိုးလို့တော့ပေါ်လီဆက်အုတ်တုတ်ကျွတ်သွားတာအဲ့ဒါကြောင့်တခါလေအုတ်တုတ်ကိုမနဲ့ကင်သားတယ်အထဲထဲထားတယ်အုတ်တုတ်ကျွတ်ပြီပဲကြနေမှမသိကာဖီတွေလန်ခရူစာစီးသွားတဲ့အခါကျခင်ဗျာပြောမလားအလာရှင်မတကယ်ရာလာတော်တော်အလာချက်သွားတယ်လို့ပြောမှာကမ္ဘာနဗီဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ဘဝတစ်ပိုင်းကိုခြာကြည့်လိုက်မနဲ့ထမင်းစားရရင်ညမစားရညမစားရရင်မနဲ့ထမင်းမစားရဟဒီစ်တော်မှာလာတဲ့2လ3လတိတိအိမ်မှာမီးမမွေးရဘူးဘာမှချက်เสียရမရှိမီးထွန်းเสียရရင်နာသည်မရှိအလာမုန်းတယ်လို့ပြောမှာလန်ခရူစာစီးလို့တော့အလာချစ်သွားတယ်လို့ပြောမှာဒီဟဒီစ်တဲ့ပဲခင်ဗျာတိုင်းတော့ဒီဟဒီစ်တဲ့ပဲဖူကာကဒီဟဒီစ်တဲ့ပဲဝါသစ်စင်းကဒီဟဒီစ်တဲ့ပဲတပ်ဖြစ်ပညာရှင်တွေကအဲဒုနီယာတွေအများကြီးရတာလို့ငါ့ကိုအလာချစ်ပြီလို့တော့မယူဆလိုက်ငါဟေးဆိုင်၅ဆိုင်ရှိတယ်ငါမှကားတွေကလည်းတဝီဝီငါဈေးသွားရင်တစ်စီးစီးတယ်ငါရုံးသွားရင်တစ်စီးစီးတယ်ငါ့ကိုအလာချစ်သွားပြီလို့တော့မထင်နိုင်ဘူးပစ္စည်းချမ်းသာတာနဲ့ချစ်တာနဲ့တခြားစချစ်လို့ရှိရင်ပစ္စည်းချမ်းသာမှုသာလေအလာရဲ့အချစ်ဆိုတမန်တော်မြတ်ဆလောဆလံကိုဘာဖြစ်လို့အငတ်တာဧကဒိသာဘာရဲမှာဖဇာအီလ်အာမာလ်မှာဖဇာအီလ်ဆဒကာတ်ဝါကီယာလေးတခုဟိုးလွန်ခဲ့တဲ့ခလောက်ကွန်တိုင်အစ်စတီမာမှာကျွန်တော်ကြားဘူးထားတယ်အခုတည်းဒီအုံနောက်ထဲကမထွက်ဘူးသူတော်စင်တပားရဲ့အိမ်မှာညထုံးဖို့မီးထုံးဖို့ရေနံစီမရှိဘူးရေနံစီမရှိတော့မျက်ရည်ကျပြီးရလာတဲ့အလားရှင်တဲ့တခင်သူတော်စင်သူတော်မြတ်ရဲ့အယီချင်းကျွန်တော်အိမ်မှာထည့်ပေးလိုက်ပါကျွန်တော်အဲဒီမှာဗာမြအကြီးရှင်းကောင်းနေရှိလို့အလာလက်ခံလိုက်တာဒါအလာလက်ခံအလာရှင်မတခင်ကျွန်တော်အိမ်မှာမီးထွန်းစရာညဟိုရေနံဒီလေးမီးကွက်တဲထဲဖို့ရေနံဒီလေးတော့မရှိဘူးဆိုတာအလာရှင်မတခင်သူတော်စင်သူတော်မြတ်တွေနဗီတမန်တော်မြတ်တွေကိုချီးမြှင့်တဲ့ကိစ္စမျိုးကျွန်တော်ချီးမြှင့်လိုက်ကျွန်တော်အဲဒီမှာဗာမြကောင်းတဲ့အရာအလာကြိုက်သွားလို့လေရလာအဲ့တော့ဒီဟာဒီသ်တော်နဲ့ပဲတိုင်းပါအကယ်၍သာတဲ့လောကကြီးမှာရှိတဲ့ဥစ္စာပစ္စည်းတွေတန်ဖိုးရှိတဲ့အရာတွေဒီတဲ့ချင်းကောင်ရင်ကောင်ရဲ့အတောင်မှာတစ်ဖက်လောက်တောင်တန်ဖိုးရှိရင်
ကံမိုးရှိတယ်ဆိုရင်ဖရစ်ကာဖီတယောက်ကိုရေတပေါက်တော့မတိုက်ဘူးကာဖီကိုအများကြီးချမ်းသာမှုပေးထားတယ်ဆိုတော့ကံမိုးမရှိလို့ကံမိုးမရှိလို့ပေါ့အဲ့တော့ပစ္စည်းဥစ္စာနဲ့တိုက်တာလို့မရဘူးလို့မုဟဒ္ဒစ်ရှင်ကဒီဟဒီသ်ကိုရအဖွင့်မှာဆိုတယ်နောက်ရပါရတခုမှာဖမာဖောက်ကဟာမသလန်မာဘူဒတန်ဖမာဖောက်ကဟာအလာရှိမတ်တခင်ရင်တောင်နဲ့ရင်ကောင်နဲ့ချင်းကောင်နဲ့သေးတာကိုလည်းဥပမာပေးခြင်းပေးမယ်ချင်းကောင်ရင်ကောင်နဲ့ကြီးတာနဲ့လည်းဥပမာပေးရင်ပေးအဲ့တော့ဒီမှာအကြီးအသေးဆိုတာကမုဖတ်ဆီတွေကပမာဖောက်ကဟာဆိုတာအသေးကိုပြောတာတချို့မုဖတ်ဆီတွေကချင်းကောင်နဲ့ရင်ကောင်နဲ့သေးတာတချို့မုဖတ်ဆီတွေကပမာဖောက်ကဟာဆိုတာအက်ဘာအက်ဘာရူမင်းဟာကိုပြောတာကြီးတာချင်းကောင်နဲ့ရင်ကောင်နဲ့ပိုကြီးတာပမာဖောက်ကဟာအဲ့တော့အဲ့ဒီမှာလဲဟဇရတ်အိုင်ရှာဆစ်ဒီကာရဇီအလ္လာဟူတာအန်ဟာရဲ့ဒီဘာရတခုအဆင့်ပြအင်တန်ချစ်စရာကောင်းတဲ့ဟာဒီသ်ကိုအလ္လမာအစ်ဘနီကသီရာမတ်တူလာလဲကျွန်တော်တော့တပ်စီတွေကြည့်တဲ့အထက်မှာအကောင်းဆုံးတပ်စီကျွန်တော်နားလည်လို့လည်းဖြစ်တယ်ရူဟူလ်မာနီတော့အကောင်းဆုံးဖြစ်တယ်ဒါပေမဲ့သဘောသိမ့်မပေါက်အင်တန်မြင့်နုံးတို့အဲ့တော့ဒီမှာဟာဒီသ်ကိုတပိုင်ဟဇရတ်အိုင်ရှာဆစ်ဒီကာရဇီအလ္လာဟူကဘာမိတ်စီလဲဆိုမာမင်မွတ်စလင်ယူရှာကူရှောကတန်ဖမာဖောက်ကဟာإلا كتب له بها درجة ومحيت عنه بها خطيئة امتى آتت يا قيسا كما نبي صلى الله عليه وسلم قال امي شيء ده مسلم بيو ها سوسو دواره سوسو سوسو دواره دومو سوره جي سوسو ده له دوخا تكو دوخا مو اتهما سو جان ني گه نو دوا بيار جي جه دوخا سوسو ده له دوخا به دهما دوخا ري ده ما اتي ثون دوخا အဲဖမဖောက်ကဟာအဲ့ဒီစူးစူးတာတဲ့ကြီးတဲ့ဒုက္ခမွတ်စလင်တယောက်ခံစားလိုက်ရရင်တဲ့အလာရှိမတ်တခင်အဲ့ဒီဒုက္ခရဲ့အစာကိုတေပါလဟုဘေဟာဒရဂျအလာရှိမတ်တခင်အဲ့ဒီမွတ်စလင်ကိုအဆင့်မြင့်မားတဲ့အဆင့်တစ်ခုအဆင့်ကိုကြီးမြတ်ဒါရီမကတိဝမုဟိယတ်အန်ဟူဘေဟာခတိယသူ့ရဲ့အပြစ်ဒုစရိုက်တစ်ခုကိုအလာရှိမတ်တခင်ပလတ်ချမ်းသာခွင့်ပေးတယ်ဒုက္ခတစ်ခုရောက်တိုင်းရောက်တိုင်းအဲ့ဒါကြောင့်ဒုက္ခအဲ့ဒါကြောင့်တမန်တော်မြတ်ဆလ္လာလဟ်အလိုင်းမ်ကအမိန့်ရှိတယ်အလ်အီမာနုနစ်ဖာအီမန်ဟာတဲ့နှစ်ဝက်ဟိုဟာဆိုလို့ရှိရင်အဲ့ထက်မှာတဝက်တဝက်ကိုနှစ်ခုနှစ်ဝက်ရှိတယ်တဝက်ကအန်နစ်နစ်ဖွန်ဆဘရွန်ဝနစ်ဖွန်ရှုပ်သူရဲ့တဝက်ကဘာလဲဆိုရင်ဆဘရနောက်တဝက်ကဘာလဲရှုပ်မွတ်စလင်ဒီတဲ့ဘဝနှစ်ခုနဲ့အမြဲတမ်းကျုံးနေရလိမ့်ခမင်းမစားရတဲ့အခါရှိလိမ့်မယ်သမီးဝဝစားရတဲ့အခါရှိတယ်။ချင်းမောင်ဟင်းနဲ့စားရတဲ့အခါရှိလိမ့်မယ်။ကြက်သားဟင်းနဲ့စားရတဲ့အခါရှိတယ်။ချင်းမောင်ဟင်းနဲ့စားရတယ်။ဆဘာလုတ်တယ်။အဲ့ဒီမှာလဲအလားရှင်မတ်တကင်ဆဘာချင်းမြင့်။နောက်ပြီးတော့ကြက်သားဟင်းနဲ့စားရတယ်။ရှုကလုတ်တယ်။အဲ့ဒီမှာလဲအလားရှင်မတ်တကင်ချင်းမြင့်တယ်။အဲ့ဒါလည်းချင်းမြင့်တယ်။အဲ့ဒါကြောင့်အီမန်ဒီတဲ့နှစ်ဝက်ကိုခေါ်တယ်တဝက်ကတော့ဆဘာနောက်တော့ကရှုပ်ကရမွတ်စလင်ဘဝဒီအမြဲတမ်းအရှုံးမရှိမြက်နေသူရှုံးနေလဲအမြက်ပဲစူးစူးလာတော့အမြက်ဒုက္ခရောက်ရင်အမြက်ခမင်းငတ်တာအမြက်စားဖို့မရှိဘူးအမြက်အိမ်မှာမီးထိုးဖို့မရှိဘူးအမြက်ဒါပေမဲ့အဲ့ဒီရဲ့နောက်မှာဆဘာရှိရအဲ့ဒါကိုပဲဟဇရတ်အိုင်ရှာဆစ်ဒီကာရာဇီယัลလာဟူတာအလန်ဟာကဒီမှာဆင့်ပြန်တာအဲ့ဒါတမန်တော်မြတ်ဆလ္လာလဟ်အလိုင်းမ်ကဖမဖောက်ကာဆိုတာစူးစူးပဲစူးတဲ့ကြီးတဲ့ဒုက္ခတစ်ခုရောက်ရင်သူ့ရဲ့အလာရှိမတ်တခင်မြင့်မားတဲ့ဒရဂျာတစ်ခုပေးမယ်သူ့ရဲ့ဂုဏအကုသိုလ်တစ်ခုအလာရှိမတ်တခင်ပလပေးတော်မူမယ်ဆိုဘယ်လောက်ကြီးချေဖမဖောက်ကဟာဆိုအစီမမုဖဆေကနှမျိုးပြောနေတာတနည်းအားဖြင့်တော့အချင်းကောင်နဲ့ယင်ကောင်နဲ့တေးတဲ့အရာကိုလည်းအလာရှိမတ်တခင်ဥပမာပေးပြီးတော့လူသားတွေကိုရှင်းပြခြင်းရှင်းပြမယ်ယင်ကောင်ချင်းကောင်တဲ့ကကြီးတဲ့အရာကိုဥပမာပေးပြီးလူသားတွေကိုရှင်းပြခြင်းရှင်းပြမယ်فاما الذين امنوا فيعلمون انه الحق من ربهم واما الذين كفروا فيقولون ماذا اراد الله بهذا مثلا سيما الا شيما تكين ကအမိန့်ရှိတယ်ဥစုနစုဒီလိုအလာရှင်မတကင်ပုံမမာတွေပေးပြီးတော့လူသားတွေကိုရှင်းပြတဲ့အပေါ်မှာတဲ့ဥစုနစုဖြစ်ဥစုတစုကတော့အလာရှင်မတကင်ကဒီဥပမာတွေပေးပြီးရှင်းပြတာကိုနားလည်တယ်သဘောပေါက်တယ်အီမန်ယူတယ်အန်နဟူလ်ဟက်မင်ရဘ်ဟင်ဒါအမန်တရားပဲလို့အီမန်ယူလာတဲ့အဲ့ပုဂ္ဂိုလ်တွေကမွတ်အမင်တွေပဲ။အဲနောက်တော့အုပ်စုတစုအခုနမုရှရစ်တွေကာဖစ်တွေအဲ့လိုဒလာလို့ခေါ်တဲ့လမ်းမနေတဲ့လူတွေကမာသာအရာတ္တလောဘီဟာဇာမဆလာအလ္လာရှိမတ်တခင်ဒီတေးမွားတဲ့ဟာအကောင်ပလောင်လေးတွေရဲ့ဥပမာပေးပြီးတော့အလ္လာကဘာယူရတာလဲကွာ။ဆိုပြီးတော့စောရကတက်တယ်တဲ့
अरे अलाशिमत देखेंगा डी उबमारे पे भी रो कछो पाव कोरे को अलाशिमत देखें हिदायत पे दे लो कछो पाव कोरे को लामा को टोम बोलाई दे अरे डी उबमारे को लामा को टोम बोले से रे दबोगा हजरत मुफ्ती शफी साहब रहमतुल्लाह अलैह का अमीर शिरे डी उबमारे ने पता भी डी पाव कोरे हा लामा यौ द्वार सुरो डबी नाम ले रे खाजा सुरो ये सौरगा अठेरे मा शिरे सौरगा री नौ डी पाव कोरे हा अम्मा जी मा गे रा शे मा से भी अमीर शिरे वमा युदिल्लु बिही इल्लल फासिकीन लम्मा अल्लाह सिमत के लम्मा को कोरे पौकू रे का रो बदू रे ले से फासिक मिमी ये अट्वेन का ने अपिन को चूचो पीरो ट्वै ला रे पौकू अल्लाह ये अमैन दो को अमैन दो ये चो वाई सी अमैन ना का ने चो वाई ऐ चो वाई का ने अपिन ठट दे पौकू को फासिक को अल्फिस को ये अदैबे दी लगत अभिधा मा बा अदैबे या ले मिमी ये निया का ने अपिन को ठट बवा जी अरे फिस लो अरे अल्लाह सिमा देखें अमै इताअत अल्लाह ये अमै नागान जिन दी उदो चोवाई गा ने अपिन ठट बवा रे तू को फासिक लो अरे चोवाई या इंतन जी मारे चोवाई में का जाओ तनिया मा दी हजरत अल्लामा इब्ने कसीर रहमतुल्लाह अलैह का मेशी रे दी अल्फ फवाइसक का फवाइसका सुरबाव खोले से चुक को चुक चुक को फवाइसका लो खोले बाबे लो ले से चुक दी रे तू बालो ले से ले खुरूज हा अन हिजरे हा लिल फसा तू आ सुरो छिन तू ए चुक टिन गा ने भी न्या जा ठवल चुक टिन ने गा ने ठवल आ रे बालो बो ठवल आ से लूरे डौक पे रो ऐ नि रे बा बवे में को पिसी वन सा दी पिसी वन सा ऐ ने मा छि रे अया रे बलाउ सा औ लो में अरा जा फोवाई सका लो खो रे रे चुक बाबे लो चुक को फोवाई सका लो खो ले से तू निया में टिन ने मनी बे ने अपिन ठवल ऐ छि सबी बामे ही ले सुरे जी फासिक सुरागा उठो वमा युदिल्लु बिही इल्लल फासिकीन फासिक सुरागा बेलो लूरे ले सो फासिक सुरा नम्यो फिस नम्यो जी अल्लाह ये अमें गो नियन साने लू को ले का फासिक लो खोड़त लू दिनिया मा वमा युदिल्लु बिही इल्लल फासिकीन अल्लाह ये अमें ने गो त्वे भीरे लू नियन साने लू काफिर ले वो खोरा फासिक फिर का पिन्या शिन्या ये अतो नो मा बा ပြောလဲဆိုဖာစစ်ဆိုဒီမှာအလ္လာဟ်ရှင်မတဲ့ခင်အမိတ်နေကိုညင်းဆန်တာတော့မဟုတ်ဘူးအလ္လာဟ်ရဲ့အမိတ်နေကိုမလိုက်တာအဲ့ဒါဖာစစ်ဥမာအလ္လာဟ်ရဲ့အမိတ်ရှိတာကနမ၅ချိန်ဖတ်ရမယ်လူတစ်ယောက်ကနမ၅ချိန်မဖတ်ဘူးဆိုဖာစစ်အဲ့တော့ဖစ်ကဒီရဲ့ဟဇရတ်အလ္လာမရှောက်ကာနီရာမတ်တူလာလေအီမာမ်ရှောက်ကာနီရာမတ်တူလာလေကဘာအမိတ်ရှိတယ်ဖစ်ကဆိုတာအဲ့အကဲအီမန်ချင်းနေနဲ့ပတ်သက်ပြီးဖာစစ်လို့ပြောရင်အဲ့ဒါဘာကိုပြောလာလဲဆိုလူယုံမာလို့ပြောတာဒီလူကလူယုံမာကာဖီတွေမွတ်စလင်မဟုတ်တဲ့လူတွေကိုဖာစစ်လို့ကုရ်အာန်ကတောင်းရင်အဲ့ဒါကာဖီလို့ခေါ်အဲ့တော့ဖာစစ်ဒီအဓိပ္ပာယ်နှမျိုးရညင်းတဲ့လူကိုလည်းပဲဖာစစ်လို့ခေါ်သလိုမလိုက်နာတဲ့လူလည်းဖာစစ်ခုမှနမာဇ်နဲ့ပတ်သက်ပြီးကာဖီတွေကိုပြောပြကြည့်ခင်ဗျာနမာဇ်၅ချိန်လက်ခံလိုက်ဆိုသူတို့ပြောလိုက်မယ်ကျုပ်လည်းမကောင်းအဲ့တော့ तू ဘာပြစ်လဲဆိုရင်ကာဖီအဲ့ဒီကာဖီကိုဖာစစ်လို့လည်းခေါ်လို့ရမွတ်စလင်နေထဲမှာမြောက်များစွာသောပုဂ္ဂိုလ်တွေနမာ၅ချိန်မဖောက်နမာမဖောက်အဲ့ဒီပုဂ္ဂိုလ်တွေညင်းလာဆိုတော့ဘယ်ညင်းမလဲအာနမာ၅ချိန်ဟုတ်တယ်ကျွန်တော်မပတ်နိုင်တာကျွန်တော်မပတ်တာကျွန်တော်မညင်းပါဘူးအဲ့တော့ तू ကာဖီတော့မဟုတ်ဘူး तू ကဖာစစ်ဖြစ်အဲ့ဒီဖာစစ်ပေါ်မှာမှပို့ပြီးတော့အပြစ်ကိုရင်းရင်းရင်းတီးတီးလောက်တဲ့ပုဂ္ဂိုလ်ကျူးလွန်တဲ့ပုဂ္ဂိုလ်ကြောင်ကြောင်တင်းတင်းရမဇန်လကိုရိုးစားထားရမယ်ဟာအိမ်မှာမထားဘူးဆိုလို့ရှိရင်အိမ်မှာခိုးစားဘူးအိမ်ထဲမှာပဲအခန်းထဲမှာပဲတကားပိတ်တကားပိတ်ပြီးတော့အကလာရကိုလို့စားပေါ့အဲ့ဒါဖာကျင်မဟုတ်သေးဘူးအမှန်ကပြောင်ပြောင်မြင်းမြင်းကွန်းထွေးတာလူတွေရှင်းမှာဟာဒုစားလာကြီးဟိုက်သာမထားအဲအဲ့ဒီဖာကျင်ဖာစစ်ဖြစ်တယ်ဖာစစ်ဆိုတာကပြောင်ပြောင်တင်းတင်းအလရဲ့အမိန်ကိုတွေးပြီးသွားပြီဆိုအဲ့ဒါဖာစစ်ဖာကျင်ဖာကျင်ဆိုတာကတော့ပုံမြင့်အဲ့တော့ဖာစစ်ကနောက်အတိတ်ပဲတကူကဘယ်လိုဖွင့်ဆိုလဲဆိုရင်ဖာစစ်ဆိုဒီမှာဂုဏဟိကဗီရာကျူးလွန်တဲ့ပုဂ္ဂိုလ်ရင်ဖာစစ်ဂုဏဟိသကီရာအသေးစားကိုထပ်ပြန်တလဲလဲကျူးလွန်တယ်ဖာစစ်ဂုဏဟိသကီရာအသေးစားကိုအမြဲတမ်းကျူးလွန်တဲ့အာဒတ်ရှိဆိုတော့ရှင်ပေါင်းတို့ခင်ဗျာဒီကနေ့ဒီလောက်နဲ့ပဲကျွန်တော်ညီကုန်းချုပ်လိုက်ပါတယ်ရှေ့မှာဒီအာယတ်တော့မဆုံးသေးဘူးအလ္လဒီနယန်ကူဒူနာအဟဒ်လာဟီသူတို့တွေကိုအလာရှိမတ်တခင်ကဘာဖြစ်လို့ဖာစစ်လို့ပြောလိုက်တာဘာဖြစ်လို့ကာဖစ်လို့ပြောလိုက်တာဘာဖြစ်လို့အစ္စလာမ်ကျိုးပိုင်းအပြင်ဘက်ကလူတွေလို့ပြောလိုက်တာလဲဆိုရှင်းမှာသူတို့ရဲ့ပြစ်ချက်နှစ်ခုကိုပြောပြတယ်။အင်းရှာလာလာမယ့်အပရဲ့နောက်အပလာမယ့်အပမှာတော့ကျွန်တော်ခရီးလေးတစ်ခုသွားစီရရှိ
ကျွန်တော်တို့ ဂျောင်း မော်လီ ဒူ မာလီ ဆိုတာ မူဖီ ဒူ မာလီ စာပြေ နေကာ ဟို လပ်ပုတ္တာ လပ်ပုတ္တာ ဆိုတော့ ကျွန်တော်က မေးကြည့်တယ် ဘယ်လောက် ဝေးလဲ ဆို 9 နာရီ 10 နာရီ လောက် ကားမောင်း ဟာ မလွယ်ဘူး ကာ ခီးလဲ ကျန်းတယ် ဆိုတော့ ပြန်လာရင် နိုင်မှာမဟုတ်ဘူး အဲ့တော့ ပြန်ပြီးတော့ လာပြစ်ပါရဲ့ ဟိုကနေပြီးတော့ စနေနေ့မှာ လာရင် နိုင်တော့မှာမဟုတ်ဘူး အဲ့ဒါကြောင့် လာမယ့်တပတ်ကို ကျွန်တော် တပတ် နားလိုက်ပြီးတော့ ဣန်ရှာအလ္လာဟ်တာလာ 3လ 3ရက်နေ့ ဂျွန်လ 3ရက်နေ့မှာ ဣန်ရှာအလ္လာဟ် အဲ့ဒီ စနေနေ့ပဲ ကျွန်တော် ပြန်ပြီးတော့ အလ္လာဒီနာ ယန်ဖူဒူနာ အာဒ္ဒလာဟ် မင် ဘာဒီ မီသာကီ အဲ့ဒါကို ဆက်ပြီးတော့ ကျွန်တော် ရှင်းပြမှာ ဖြစ်ပါတယ် အဓိက ကြားတယ် ဒီကနေ့ အပိုက်မှာ အလ္လာရှင်မတ်တခင်ဒီ ဘာကို အခြေခံလဲ ဆို ကုရ်အန် ကျမ်းတော် မြတ်ထဲမှာ မြောက်များစွာ သော နေရာ တွေမှာ ပုံပမာ တွေ ပေး ဥပမာ တွေ ပေး ပြီး ကျွန်တော်တို့ နားလည် ပေး အောင် ရှင်းပြတယ် ဒါတွေ အားလုံး ဟာ အလ္လာရှင်မတ်တခင် အင်တန် ကြီးမားတဲ့ ဇာတ်တော် ဖြစ်တော် လဲပဲ တေးတိမ် တဲ့ ဥပမာ တွေ ဥပမာ တွေ ပေး တာ ကျွန်တော်တို့ ရဲ့ အခြေအနေ နဲ့ ပေး တာ ကျွန်တော်တို့ အခြေအနေ ဒီ ယင် အကြောင်း ချင်း အကြောင်း ပယောစိတ် အကြောင်း ဒီ ပင့်ကူ အကြောင်း ကျွန်တော်တို့ နားလည် အဲ့ဒါကြောင့် ကျွန်တော်တို့ နားလည် တဲ့ ဥပမာ တွေ နဲ့ ကျွန်တော်တို့ ကို ပေး တာ ဒါ အလ္လာဟ်ရဲ့ تقدس ما الله شيما تكين اجيجيمو الله شيما تكين تانشين سينجيمو ما باما تيكايمو نينامو مشي داري كو بي كافر ميسا ميا كا مشريك ميا كا داري كو با بيو ني ليسو الله شيما تكين ا انتان جيجي با بي ليه انتان تي تاي ني عوما ري بي ده سو بي اري عوما بي دا كو بي ترو دري اشي خان بي ما كافر ميسا ري شيت جي ني بي ده كو كفر يا ني بي ني بي ده كو نفاق يا ني بي ده كو يوق واجي فيت با بي كره ابا كا جنو نما سي ما فات ده နမတ် ကျွန်တော် အများကြီး ဖတ် ဖတ် တဲ့ ကံမှာ စွန္နတ် တော် နဲ့ ကန့်ညီ ဖို့ တော့ လို့ မယ် စွန္နတ် တော် နဲ့ ကန့်ညီ လောက် တော့ လောက် တဲ့ အချိန် တော့ ပေး တယ် ကျွန်တော်တို့ ဖြစ်ကြရဆန်း လောက် သွား တယ် အချိန် ပေး ပြီး ဖြစ်ကြရဆန်း လောက် သွား တဲ့ ကံ သဘာဝ မရ ဖြစ်ကြရဆန်း မ လုပ် တယ် အဲ့တော့ ပြီး ကြတဲ့ အပတ်က ကျွန်တော် နမတ် 3 ထိ နမတ် 10 မှာ ရှိ တဲ့ စွန္နတ် တော် 50 နဲ့ တခု ကို ဖတ် ပြ နေ တယ် အဲ့ ထဲ မှာ ကေယာမ် ရက် တဲ့ ကံ မှာ စွန္နတ် တော် 11 ချက် ရှိ အဲ့ ထဲ မှာ စွန္နတ် တော် 3 ခု ကို ဖတ် ပြ ပြီး ပြီ ကျွန်တော် ဒီကနေ့ 3 ခု ဖတ် ပြ نمبر 4 تکبیر تحریمہ کے وقت دونوں ہاتھوں دونوں ہاتھ کانوں تک اٹھا چلو تکبیر تحریمہ میاؤ بھی سویں لن نفس رہوں گو نانے انی میاؤ کے دا سنتو نانے انی پکھونے انی میاؤ کے پوکو ریلے شی الو روایت تو لے شی دے کہ میں روایت مانگانے روایت کا نانے انی میاؤ چے ہاں دا سنتو پھر دے دوٹیا سنت کا نمبر 5 ہتھیلیوں کو قبلے کی طرف رکھنا ہتھیلیوں کو جنہوں نے لفواری کو قبلہ پہ کو لے تو چھو پوکو ریشی لے میں دلو لے تکبیر میاو لو چھئے دلو میاو ارا سنت تو انہیں سانچے میں تو چھو پوکو ریشی میں قبلہ کو قبلہ پہ لے میں ابو تالے سنت تو انہیں سانچے میں سنت تو انہیں کہیں گی راکا لے خواہ نفس لوں کو قبلہ پہ کو دلو لے تھا بھی ماں میاو چھئے ہاں سنت تو پھر نمبر 6 انگلیوں کو اپنی حالت پر رکھنا نہ یعنی نہ زیادہ کھلی ہو اور نہ زیادہ بند تحتاوی شامی اور دی میاو بھی سرو چھیں لچھاؤں لے رہی سرو لچھاؤں لے رہی کو تو یہ پنگو انے ٹائم میں تھا انے تھا ٹائم تھا لائی تھا انے تھا ٹائم میں تھا جیں سنت ہو جیں لچھاؤں لے رہی کو سی تھا جیں لچھاؤں لے رہی کو چھے تھا جیں تا سنت مو سنت کا تو یہ پنگو اچھے نہیں لے بے لچھاؤں لے رہی بلو اچھے نہیں اچھی لے လုံးဝ စी ခြင်းလည်း မရှိ ရဘူး လုံးဝ ချဲ ခြင်းလည်း မရှိ ရဘူး ပင်ကို အနေထား ပဲ တချောင်း လေး တွေ ကို ဖြတ် ထား နံပါတ် 7 ဒါနဲ့ ဟာတ် ကီ ဟသေလီ ဘိုင်း ဟာတ် ကီ ဟသေလီ ကီ ပုရှ် ပါ ရခ်နာ ကျွန်တော်တို့ လက် ပိုက် ပြီး ဆိုလို့ ရှိရင် တဲ့ ဒီ ညာ ဘက် လက် ရဲ့ လက် ဖွား ကို ဘယ် ဘက် လက် ရဲ့ လက် ဖွား ရဲ့ လက် ဖမိုး ပေါ် မှာ တင် ထား ခြင်း ဒါဟာ ဆွန္နတ် တော် ဖြစ် တင် ထား ရုံ မကာ ရှင်း မှာ နောက်တဲ့ ဆွန္နတ် တော် က နံပါတ် 8 ချွန်ကလီယာ ဩရ် အန်ဂူထေ စေ ဟလ်ကာ ဘနာ ကာ ဂတ်တေ ကို ပကဒ်နာ လက်မနဲ့ လက်တန်းကို တဲ့ဒီလို ဝင်း လေး လုပ်ပြီးမှ ကျွန်တော် လက်ကောက် ဝက်ကို ချိတ် ထား ခြင်း နောက်ပြီးတော့ လက်သုံး ချောင်းကို လက်ဖမိုး ပေါ် မှာ တင် ထား ခြင်း လက်ချောင်း လေး လက်ချောင်း လေး နှစ်ခု နဲ့ လက်မနဲ့ လက်တန်း နဲ့ ကို ဒီလို ချိတ် ပြီးမှ ချက် အောက် မှာ ဖိုက် ခြင်း နံပါတ် 10 နားပ် ကိ နီချေ ဟာတ် ပါ ချက် အောက် မှာ ဖိုက် ခြင်း ဟာလဲ ဆွန္နတ် တော် ဖြစ် တဲ့ ရှာမီ ချာ တာဟူ တာဝီ ချာ နံပါတ် 11 ခနာ ပါ အဲ့လောက် ဆွန္နတ် အဲ့တော့ ကျွန်တော်တို့ နမတ် 10 မှာ اللہ اکبر لو سو بھی رہا کھاما لے پائی بھی رہا کھاما تھنا سبحانک اللہم و بحمدکا ارہ پچیاں سرو شنگ لے بے سنت تو پھر دے دیما بے قیام یا دے کھاما پھت کیو آتے جنزین سنت تو جنزین صدقو پی دوا بھی انشاءاللہ ناو پڑے ماں قرآت کی ساتھ سنت دے قرآت پڑے کھاما قرآت یا سنت پھنکو شی رے ارہ کو ناو پا مچنو سب بھی رو تین بیا با
اللہ شمد کے ہیں چنو روئے آلوں گو نیزیں نیرائیں نماز کو احتمام نے جماعت نے رکھوا اللہ سنت تو نے رکھوا پھن نہیں جوا اللہ شمد کے ہیں چنو رو گو چنو رو ایمہ شیر بالک کے دے تاری تمیری گو این زنی گو آلوں گو نماز کو لیزانے زوامیہ اللہ شمد کے ہیں چنیے پیدر آرو مباسی وآخر دعوانا الحمدللہ رب العالمین اللهم صل على سيدنا محمد النبي الأمي وآله وأصحابه وسلم تسليما اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه وأحينا ما أحييتنا على السنة والجماعة وأمتنا إذا توفيتنا على الإيمان والشهادة ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا أفرغ علينا صبرا وثبت أقدامنا وانصرنا على القوم الكافرين ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة وهب لنا من لدنك رحمة وهب لنا من لدنك رحمة إنك أنت الوهاب ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم وصلى الله تعالى وسلم على خير خلقه محمد وآله وأصحابه أجمعين سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين.